အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမှာဆိုရင်တော့ Sheffield Wednesday အသင်းရဲ့ပိုင်ရှင်ဖြစ်တဲ့ Chancery ပေါ့လေထိုင်းလူမျိုးပိုင်ရှင်ကကလပ်သင်းမှာဗန်နာယီပြဿနာတွေနောက် Transfer ပိတ်ခံရတဲ့အခြေအနေနဲ့လောက်ခလာစာပြဿနာတွေဖြေရှင်းဖို့အတွက်ပေါင်နှစ်သန်းအလိုရှိနေတယ်အဲ့အတွက်ကြောင့်သူကကလပ်ရဲ့အပြောင်းအလဲပိတ်ဆို့မှုနဲ့ငွေကြေးပိုင်းဆိုင်ရာပိတ်ဆို့မှုတွေကိုဖြေရှင်းဖို့ကဲတင်ဖို့အတွက်ပေါင်နှစ်သန်းကိုပေးတတ်တရှိကတောင်းခံခဲ့ပြီးတော့တယောက်ပေါင်100စီရန်ပုံငွေထည့်ခဲ့မယ်ဆိုရင်လူယောက်2000ဆိုရင်အဲ့နှစ်သန်းကိုကောင်းကောင်းဖြေရှင်းနိုင်တယ်လို့ဆိုခဲ့သလိုတကယ်လို့ဖြေရှင်းနိုင်ခြင်းမရှိခဲ့ရင်ကစားမတွေနဲ့ဝန်ထမ်းတွေကိုလစာပေးဖို့မသေးချာဘူးလို့သူကရှက်ဖီစတာမှာဆိုလိုက်တယ်။လီယိုမက်ဆီကတော့ဘာလွန်ဒေါ်ဆုကိုပြီးခဲ့တဲ့တနင်္လာနေ့မှာ၈ချိန်မြောက်ရယူခဲ့ပြီးနောက်သူ့အနေနဲ့နောက်ထပ်တစ်ချိန်ဘာလွန်ဒေါ်ဆုထပ်မံရဖို့စိတ်ကူးမရှိတော့ကြောင်းထပ်လဲကြိုးပမ်းဖို့အစီအစဉ်မရှိဘဲ၈ချိန်နဲ့ကျေနပ်ပြီလို့ဆိုလိုက်တယ်။လီယိုမက်ဆီကဘာလွန်ဒေါ်ဆုဟာသူ့အတွက်အဓိကဆူဖလာတစ်ခုဖြစ်တဲ့မသွင်းခဲ့တာတော်တော်ကြာခဲ့ပြီဖြစ်ကြောင်းနဲ့ဒါ၈ချိန်များဆူဖလာဟာသူ့အတွက်နောက်ဆုံးဘာလွန်ဒေါ်ဆုဖြစ်တယ်ဆိုပြီးဆိုခဲ့ပြီးတော့အနာဂတ်မှာအယ်လင်ဟာလန်နဲ့ကီလီယန်အမ်ဘာပေတို့နှစ်ယောက်ရရှိသွားလိမ့်မယ်လို့လည်းသူကဆိုလိုက်တာလည်းဖြစ်တယ်။ရီယယ်မက်ဒရစ်သင်ကတော့2024ခုနှစ်မှာကီလီယန်အမ်ဘာပေရောအယ်လင်ဟာလန်ရောနှစ်ယောက်စလုံးကိုခေါ်ဖို့တာဂက်ထားနေပါတယ်။အယ်လင်ဟာလန်ကမန်ချက်စတာစီးတီးကသူ့ကိုတက်တန်းတူဖို့လုပ်နေတယ်။စာချုပ်ကကာလရှည်ချဖြစ်ပေမဲ့ယောဂျီစာချုပ်နဲ့ရီယယ်မက်ဒရစ်ကခေါ်ချင်နေပြီးတော့တစ်ဖက်ကတော့အမ်ဘာပေကိုလည်းမက်ဒရစ်ကတောက်လျှောက်စိတ်ဝင်စားနေတာလည်းဖြစ်တယ်။ရီယယ်နေနဲ့ဗီနီရှက်ဂျူနီယာကအဲ့ဒီပွဲမှာအကောင်းဆုံးဆုတူရခဲ့လို့ဂျူပါလင်ကန်ကလည်းဆုရခဲ့တယ်ဗီနီရှက်ဂျူနီယာကတော့သူ့ရဲ့အသင်းပေါ်သေးဂျူပါလင်ကန်ကိုချီးကျူးခဲ့ပြီးတော့သူဟာရီယယ်မက်ဒရစ်အသင်းရဲ့ခရစ်စတီယာနိုလက်သစ်ဖြစ်ကြောင်းပြောခဲ့ပြီးတော့လက်ရှိမှတ်တမ်းတွေကရိုနယ်ဒိုရဲ့အစောပိုင်းကာလထက်ထောင်ပိုမိုကောင်းနေတယ်လို့သူကချီးကျူးလိုက်တာလည်းဖြစ်တယ်ဘာဆိုနာအသင်းရဲ့နီးပြဂျာဗီဟန်နန်တက်ကတော့ဘာဆိုနာအသင်းမှာဘာလွန်ဒေါ်ဆုအမျိုးသားသမဂ္ဂအမျိုးသမီးဆုတွေပါအချိန်ကြီးရရှိနေတဲ့အတွက်ကလပ်သင်းရဲ့သွားနေတဲ့လမ်းကြောင်းကိုချိန်တက်မိနေပြီပဲလက်ရှိနေထားရသူတို့အသင်းတွေနဲ့လာလီဂါမှာမက်ဒရစ်နဲ့ဂျီရိုနာတို့ရဲ့နောက်မှာအမှတ်ကွာနေတဲ့အခြေအနေကိုအမြန်ဆုံးရုံထွက်ပြီးတော့လာလီဂါချန်ပီယံဆူပလားကကွယ်နိုင်ဖို့အဓိကပြင်မှတ်ထားရတော့မယ်လို့ဆိုထားတယ်။ကစားမတွေတန်ရာကပြန်ကောင်းလာတဲ့အခါသူတို့အသင်းဟာလမ်းကြောင်းပံပေါ်ပြန်ရောက်နိုင်မယ်လို့ဆိုပါတယ်။လာပိုတာကတော့ကလပ်ဘက်ကဗန်နိုက်ခက်ခဲတဲ့ပြဿနာတွေရှိနေတာမှန်နေ။ဒါပေမဲ့လက်ရှိချိန်ထိသူတို့ဟာအမျိုးသားအမျိုးသမီးအသင်းနှစ်သင်းလုံးကအောင်မြင်တဲ့အသင်းတစ်သင်းဖြစ်ဆက်ပြီးရပ်တည်နေကြောင်းနဲ့2024-25ရာသီအပြီးကွင်းတီကြီးရောက်တဲ့ခါမှာဘာဆိုနာဟာဒီထက်ပိုမိုကောင်းမွန်တဲ့အဆင့်တန်းတစ်ခုထိရောက်ရှိလိမ့်မယ်လို့သူကချီးကျူးပြီးတော့သူကလပ်သင်းရဲ့အနေထားကိုဆိုလိုက်တယ်။ဆီမိုနီအင်ဇာဂီကလူကာကူကိုပြန်ခေါ်ဖို့နွေရာသီမှာကြိုးပမ်းခဲ့တဲ့ကြောင်းသူဝန်ခံခဲ့တယ်။အင်တာမီလန်အတွက်ရိုမယ်လိုလူကာကူကိုခေါ်ယူဖို့ကြိုးပမ်းမှုပြုလုပ်ခဲ့တဲ့အကြောင်းမှန်ကန်ခဲ့ပေမဲ့လူကာကူကသူတို့ခေါ်ယူဖို့ကြိုးပမ်းနေသည့်တိုင်အောင်ခါသီးတဲ့ပြိုင်ဘက်ဂျူဗန်တက်စ်နဲ့တွားရောက်ဆက်သွယ်ခဲ့တဲ့အတွက်ဒီပြောင်းချွေပြက်ပြယ်ခဲ့တဲ့အကြောင်းသူတို့ဘက်ကဝန်ခံခဲ့တာပါဂျိုဆေမော်ရီညိုကတော့ယာတီကိုမှာရိုမာနဲ့လမ်းခွဲတော်မှာဖြစ်ပြီးတော့အသင်းအသစ်ကိုပြောင်းရွှေ့ဖို့ပြင်ဆင်လက်ရှိတယ်ရပို့တွေကရိုမာအသင်းကထွက်တဲ့အခါဆော်ဒီအာရေဗျာကိုပြောင်းနိုင်မယ်ဆိုတဲ့သတင်းတွေရှိလို့တချို့ရပို့တွေမှာရယ်မက်ဒရစ်ကလည်းစိတ်ဝင်စားတယ်မော်ရီညိုကတော့လာစားများစွာပေးတဲ့ဆိုဒီဟာသူ့အတွက် option သစ်ဖြစ်လာနိုင်ပွဲရှိတယ်လို့ဖော်ပြထားတယ်ဂျူဗန်တက်စ်ကလည်းသူ့ရဲ့ကွင်းလယ်ပိုင်းအတွက်ဖော်ဖော်ပါနေရအစားထုတ်ဖို့ရှာဖွေလည်းရှိတယ်ဖော်ပါကစဉ်စစ်မှုကြဆင်းပြီးတော့တမ်းမြစ်စီပြဿနာကြောင့်ကာလာရှည်ကြပွဲပယ်ခံရတော့မယ့်အချိန်မှာဒီနေရာမှာအာစနယ်ကွင်းလယ်ကစားမသောမတ်စ်ပါတီကိုတောက်လျှောက်တာဂက်ထားလည်းရှိတယ်သောမတ်စ်ပါတီကိုသူကလိုချင်နေပြီးတော့ပါတီကိုရဖို့စောင့်ရကြည့်စစ်ကွက်မှာအငှားနဲ့ခေါ်ယူသွားဖို့ရှိတယ်လို့ဆိုထားပါတယ်ထော်တန်ဟော့စ်ဘာတင်ကသူတို့အသင်းရဲ့ကွင်းလယ်ကစားမပွဲပြက်ကိုစိတ်ဝင်စားတဲ့အသင်းတွေကိုပြောင်းရွှေ့ချေတက်မလိုက်ပါနဲ့အသက်28နှစ်အရွယ်ရှိတဲ့ဒန်မတ်ကွင်းလယ်ကစားမဟာအန်ချ်ပေါ့ဆိုဂိုလူအသင်းမှာနေရာမရဘဲရုန်းကန်နေရတဲ့ချိန်ထော်တန်ဘက်ကတော့ပွဲပြက်ကိုယူရိုတန်30ထိဈေးတက်မှတ်ထားလို့ဂျူဗန်တက်စ်နဲ့အက်တလက်တီကိုမက်ဒရစ်တွေကစိတ်ဝင်စားနေတာဖြစ်တယ်ထော်တန်အသင်းကမန်ချက်စတာယူနိုက်တက်အသင်းရဲ့တောင်ပံကစားမဂျေဒန်ဆန်ချိုကိုလည်းလိုချင်လျက်ရှိပါတယ်။စောင့်ရသည့်ဈေးကွက်မှာသူတို့ဘက်ကတိုက်စစ်ပိုင်းတွေထပ်မံအားပြည့်ခြင်းနဲ့ရလက်ကောင်းတွေပိုင်ဆိုင်ထားတဲ့အချိန်သူတို့ဘက်ကနောက်ထပ် quality player တွေကိုအသင်းမှာအားပြည့်ခြင်းနဲ့အတွက်Manchester United အသင်းမှာအဆင်မပြေဖြစ်နေတဲ့ Jadon Sancho ကိုသူ့ဘက်ကခေါ်ယူဖို့ကြိုးပမ်းနေလို့ Man United ကတော့ Sancho ရဲ့အပြောင်းအလဲကိုပေါင်တန်း60လောက်ထိဈေးသတ်မှတ်ထားတာလည်းဖြစ်တယ်
လီဗာပူးကလည်းကွင်းလယ်ပိုင်းဖြစ်တဲ့ DM position တို့ကအလက်ဆစ်မခလာစာကိုဆက်ကစားပေးလိုခြင်းမရှိဘဲသူ့နေရာမှာနောက်ထပ်တစ်ယောက်နဲ့အစားထိုးခြင်းနဲ့မခလာစာကိုနံပါတ်10ရူအထိပြောင်းလဲခြင်းနဲ့အတွက်နံပါတ်6 position တို့ကသူတို့ကာလရှည်ကြာတာဂတ်ထားနေတဲ့ Brazil Club Fluminense ကအန်ဒရီကိုလိုချင်နေတာပါအန်ဒရီကအသက်22နှစ်ပဲရှိတယ် DM position ကိုကောင်းကောင်းကစားနိုင်သူဖြစ်ပြီးလက်ရှိ current market ပေါက်ချီက euro 15သန်းပဲရှိတယ်ပြီးခဲ့တဲ့နွေရာသီတုန်းကလီဗာပူးကအန်ဒရီကို euro 30နဲ့ကမ်းလှမ်းခဲ့ပေမဲ့ပယ်ချခံရတယ်ဒီချိန်မှာတော့လီဗာပူးကအာစနယ်သင်းပါဝင်လာသည့်တိုင်အောင်ဒီဇင်ဘာကို January ကာလမှာရနိုင်ဖို့ target ထားပြီးတော့သန်း40လောက်နဲ့ခေါ်ယူနိုင်ဖို့ပြင်ဆင်နေလို့ဆိုပါတယ်လီဗာပူးအနေနဲ့မိုဆာလာကိုရောင်းထုတ်နိုင်ပွဲရှိတယ်ဆိုတော့သတင်းတွေတောက်လျှောက်တက်နေစေဖြစ်တယ်အေဒီယအသင်းကဆာလာကိုစံချိန်တင်ကြေးပေးဖို့ရှိတဲ့အချိန်လီဗာပူးကတော့တကယ်လို့အစားထိုးနိုင်မယ့်ကစားမကိုရှာဖွေခံခဲ့ရင်တော့မိုဆာလက်ကိုကပ္ပစံချိန်တင်ကြေးနဲ့ထွက်ခွာခွင့်ပြုဖို့သူတို့ဘက်ကစဉ်းစားထားတယ်လို့ဖော်ပြထားပါတယ်မန်ချက်စတာယူနိုက်တက်အသင်းက Marcus Rashford ရဲ့ပြတ်သက်လို့တော်တော်လေးစိတ်ပြက်နေရှိတယ်။ Rashford ကမန်ချက်စတာဒါဘီမှာဂိုးပြတ်ရှုံးလို့စိတ်ပြက်နေတဲ့အချိန်မှာသူကအိုက်ပွဲပြီးတဲ့အချိန်မှာမန်ချက်စတာမြို့က Night Club မှာပါတီဆင်တွဲခဲ့ပြီးတော့တနင်္လာနေ့လေ့ကျင့်ခန်း training မလာခင်နိုင်ပိုင်းလို့မှကလပ်ကပြန်သွားခဲ့တဲ့အတွက်လက်ရှိမှာ Erik ten Hag ကသူ့ကိုဒေါသထွက်လေးနဲ့ရှိနေတာဖြစ်ပါတယ်။ Manchester United အသင်းကလက်ရှိအချိန်ထိခံစစ်ပိုင်းတောက်ကို target ထားတဲ့အချိန်မှာနီးစသိရဲ့နောက်ခံလူထိုဒီဘိုကိုခေါ်ခြင်းလည်းရှိတယ်။သူဖြင့်စာဂျင်ရက်ကလစ်သာရှယ်ယာရှင်ဖြစ်ခဲ့ရင်ထိုဒီဘိုဟာ United အတွက် option တစ်ခုဖြစ်ပြီးတော့23နှစ်အရွယ်ပြင်သစ်နောက်ခံလူကိုခေါ်ခြင်းနေကြောင်း Fabrizio Romano မှာဖော်ပြထားတာလည်းဖြစ်တယ်။ Man United အသင်းနေနဲ့လက်ရှိနေထိုင်ရာ Erik ten Hag ရဲ့နီးဗျူဟာနဲ့ပတ်သက်လို့ကစားမတွေတော်တော်များများကတိတ်သဘောမချပဲဖြစ်နေတယ်။ကစားမတွေက Man United ကဒါဘီပွဲမှာ Man City ကိုကိုပြတ်ရှုံးသွားတဲ့အချိန်မှာတဟားရဲ့နီးစနစ်ကပါလေတဟားရဲ့နီးပြူတာကပါလေကစားမတွေဟာ confuse ဖြစ်နေကြတယ်လို့ဆိုထားလို့တဟားဘက်ကလည်း Manchester United ကစားမတွေဟာ IS မှာသူတုံးခဲ့တဲ့ကစားပုံကစားဟန်ကိုလိုက်နိုင်ခြင်းမရှိဘဲနဲ့အများသောအားဖြင့်ကစားမတွေဟာကန်တင်ပြေးကစားကွက်ကိုသာအသားကျနေသူဖြစ်တဲ့အတွက်သူ့ကစားကွက်ကိုမလိုက်နိုင်ဘူးလို့သူကတော့ပြန်လဲတုံ့ပြန်ထားတာလည်းဖြစ်တယ်အာစနယ်အသင်းကတော့လက်ရှိမှာ Brentford ရဲ့တိုက်စစ်မှု Ivan Toney ကို Tottenham Hotspur နဲ့ Chelsea တို့နဲ့အပြိုင်လိုက်နေတယ်ဒါပေမဲ့ပြဿနာက Ivan Toney ကို Arsenal အပါအဝင်တခြား London Club တွေကလည်း Brentford တောင်းထားတဲ့60တန်းကိုဘယ်သူမှမပေးချင်တဲ့ပြဿနာဖြစ်နေတယ်အာစနယ်အသင်းကတော့သူ့ကိုစိတ်ဝင်စားစေပေမဲ့ Mikel Arteta ကတော့သူ့ရဲ့အခြေအနေကိုစောင့်ကြည့်နေဆဲဖြစ်တယ် Arteta ကတော့လက်ရှိမှာ Thomas Partey ဘယ်လောက်ထိနားရမလဲမသိကြလို့ထပ်ပြီးစစ်ဆေးမှုတွေပြုလုပ်ရမှာဖြစ်တယ်လို့ဆိုလိုက်တယ် Partey ဟာတန်ရာပြဿနာကြောင့်တောက်လျှောက်ယုံကန်နေရတယ်သူကိုယ်တိုင်ကလည်းကစားကွင်းမရရင်ထွက်ခွာသွားနိုင်တယ်ဆိုတဲ့သတင်းတွေရှိပေမဲ့ Partey ရဲ့အခြေအနေကို Arsenal ကစောင့်ကြည့်နေပြီးတော့ဘယ်လောက်ထိနားရမလဲအတည်ပြုအပ်ပွဲရှိတယ်လို့ဆိုပါတယ် Arsenal အသင်းနေနဲ့အသက်24နှစ်ရွယ်ရှိတဲ့သူတို့ရဲ့ဂိုးသမားအာရွန်ရမ်ဆေးကိုရောင်းထုတ်ထောင်းပါပါ။ဆောင်းရသည့်ဈေးကွက်မှာမဟုတ်ပေမဲ့နွေရာသီအပြောင်းရွှေ့ရရင်ရမ်ဆေးကိုရောင်းမှာဖြစ်တဲ့အဓိကကတော့ထိတ်တန်းဂိုးသမား2ယောက်ကိုနံပါတ်1 position တွက်ထားတာထက်နောက်ထပ်ဂိုးသမား1ယောက်ကိုပဲပြောင်းလဲခြင်းနဲ့တွက်ရမ်ဆေးကိုအာထက်တာကထွက်ခွာခွင့်ပေးပြီးရောင်းထုတ်ဖို့ရှိတယ်လို့ Football Insider မှာဆိုထားတာဖြစ်ပါတယ်။အဆိုပါလားအသင်းကပရီးမီးယားလိထိတ်တန်းကလပ်တွေလိုက်နေတဲ့ဒေါဂလက်လူးဝစ်ကိုတတ်တန်းထပ်တိုးတော့မှာပါအာစနယ်အပါအဝင်မန်ချက်စတာစီးတီးကလည်းပြန်ခေါ်ခွင့်သဘောတူညီမှုပေါ့လေသူတို့ကစားမဟောင်းကိုခေါ်ခွင့်ရှိခဲ့ပေမဲ့နောက်ပိုင်းမှာပြန်မခေါ်ဖို့ဆုံးဖြတ်ခဲ့တယ်ဗီလာကတော့ဒေါဂလက်လူးဝစ်ကိုကာလာရှိကြတတ်တန်းထပ်တိုးပြီးတော့ပြိုင်ဘက်အသင်းတွေခေါ်ယူသွားမယ့်အရေးကနေတာစီမှုပြင်ဆင်နေတယ်လို့ဆိုထားပါတယ်မန်ချက်စတာစီးတီးအသင်းကကယ်ဗင်ဖီလစ်ကိုရောင်းချမှာဖြစ်ပြီးတော့ရောင်းချမဲ့တန်ကြီးကပေါင်150ဖြစ်ပါတယ်ကယ်ဗင်ဖီလစ်ကိုအဲ့ဒီမှာလူချင်းရင်တန်း90ပေးရင်စီးတီးကထွက်ခွာခွင့်ပေးမယ်လို့ဆိုထားတယ်။စီးတီးအနေနဲ့လက်ရှိမှာဘယ်နာဒိုဆီလ်ဗာကိုကာလာရှီချာတက်တန်းထပ်တိုးနိုင်ပေမဲ့ပြီးခဲ့တဲ့နွေရာသီတုန်းကဆုံးရှုံးလို့နေတဲ့ဘာဖြစ်ခဲ့တဲ့အကြောင်းဂွာဒီယိုလာကဝန်ခံခဲ့တယ်။ဘယ်နာဒိုဟာဘာစလိုနာကိုပြောင်းဖို့တော်တော်ကိုအချိန်ကောင်းခဲ့ပြီးတော့မှကလပ်ဘက်ကသူ့ကိုမရရအောင်ဖြောင်းပြခဲ့လို့သူနဲ့ကျွန်တော်ကြားမှာအချိန်တော်ကြာစကားပြောဆိုခဲ့ပြီးတဲ့အချိန်မှာဆီလ်ဗာကိုကလပ်ကဘလောက်ထိအရေးပါတဲ့အကြောင်းသူပါဝင်မဲ့ project တွေကိုခြားပြခဲ့တဲ့အတွက်တက်တန်းထပ်တိုးနိုင်တဲ့အကြောင်း Guardiola ကဝန်ခံခဲ့တာပါ Chelsea ကလည်းဂိုးသမား position တွက် Robert Sanchez ရှိပေမဲ့နောက်ထပ်ဂိုးသမားတစ်ယောက်ကိုကြည်နေပြီးတော့ Athletic Club Bilbao ရဲ့ Spain ဂိုးသမား Unai Simon ကိုလိုချင်နေတာပါအူနိုက်စီမွန်ကို Chelsea ကစိတ်ဝင်စားလေရှိပြီးတော့လက်ရှိမှာ Aaron Ramsey ရဲ့အခြေအနေကိုလည်းစောင့်ကြည့်လေရှိတယ်။ Chelsea အနေနဲ့စောင့်ရသည့်ဈေးကွက်မှာတိုက်စီမှုတယောက်ကိုမဖြစ်မနေခေါ်မှာဖြစ်တယ်။
Ivan Toni ကသူတို့ရဲ့ radar ထဲမှာရှိပေမဲ့သူတို့အဓိကလိုချင်တာက Osimhen ဖြစ်ပြီးတော့ Napoli ကခေါ်ယူဖို့သူတို့ဘက်ကအစိတ်အားထပ်ပံလည်းရှိတယ်လို့ဆိုတဲ့ Chelsea ဘက်ကတော့လာမယ့်ဆောင်းရာသီမှာ Chalobah ကိုရောက်မှာဖြစ်ပြီးတော့ Bayern Munich အသင်းနဲ့ Dortmund ကစိတ်ဝင်စားနေတဲ့ Bayern ကသူ့ကိုအကားနဲ့ခေါ်ဖို့ရှိပြီးတော့ Borussia Dortmund ကတော့ Chalobah ကိုအပြီးသတ်ဝယ်ယူနေတဲ့အကြောင်းဖော်ပြထားပါတယ်Jesse Lingard က Saudi club အသင်းနဲ့အဆင်မပြေဖြစ်လို့အသင်းသစ်ကိုရှာဖွေနေပါတယ် Jared ကသူ့ကိုခေါ်ဖို့လုပ်ပြီးမှလစာများစွာတောင်းဆိုတဲ့အတွက်ကြောင့်ပြက်ပြဲခဲ့ပြီးတော့အခုချိန်မှာသူ့အနေနဲ့အသင်းသစ်ကိုရှာဖွေနေစေဖြစ်တယ် Crystal Palace ကလည်း Arsenal Manchester United Chelsea တို့တာဂတ်ထားနေတယ်နောက်ခံလူ Marco Hi ကိုပြောင်းရွှေ့ခြင်းတတ်မှတ်လိုက်ပါတယ်23နှစ်အရွယ်ရှိတဲ့သူတို့ကစားမကိုပြောင်းရွှေ့ခြင်းပေါင်တန်း60ကနေတန်း80ထိတတ်မှတ်ထားတာလည်းဖြစ်တယ်အရင် Leicester City နဲ့ Chelsea ရဲ့ကွင်းလယ်ကစားမဟောင်း Danny Drinkwater ကတော့ကစားမဘွားကအပြီးတိုင်နားလိုက်ပါပြီ Leicester နဲ့အမပေးချန်ပီယံရပြီးတော့မှ Chelsea ကိုရောက်လာပြီးရုန်းကန်နေရတဲ့ Danny Drinkwater ကသူ့ရဲ့ကစားမဘွားကိုအပြီးတိုင်အဆုံးသတ်ခဲ့ပြီးဖြစ်ကြောင်းထုတ်ပြန်ကြေညာခဲ့တာပါဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအပြောင်းရွှေ့နဲ့အားကစားသတင်းတွေပါအားလုံးကျေးဇူးတင်ပါတယ်